အောက်တိုဘာလ9ရက်နေ့ဗစ်တိုးရီးယားအမှုရုံးချင်းမှာတရားခံဆိုပြီးတရားစွဲဆိုခံထားရတဲ့အောင်ကြီးအတွက်အာမခံရှောက်လဲချက်ကိုတင်သွားမယ်လို့အောင်ကြီးရဲ့ရှေ့နေဖြစ်သူဥခင်မောင်စောကပြောပါတယ်ဒီကနေ့ရုံးချင်းမှာ Wisdom Hill မူဂျိုကျောင်းကြီးကြပ်ရေးမှုဖြစ်သူဒေါ်အောင်မလှိုင်ရဲ့ခင်မွန်းဖြစ်သူနဲ့ကျောင်းရဲ့ရင်မောင်းဖြစ်သူနှစ်ဦးကိုစစ်ဆေးသွားမယ်လို့လည်းအောင်ကြီးရဲ့ရှေ့နေဥခင်မောင်စောကပြောပါတယ်ပြီးခဲ့တဲ့ရုံးချင်းမှာစစ်ဆေးဖို့ကြံခဲ့တဲ့တပ်တွေတွေကိုလည်းဒီကနေ့ရုံချိန်မှာဆက်ပြီးစစ်ဆေးသွားမယ်လို့သိရပါတယ်ရှင်ကျွန်တော်အမှန်တရားကိုရှာဖွေတဲ့နေရာမှာတခါတခါမှာတော့ထူးခြားဆန်းပြတဲ့ကိစ္စတွေရှိ